没有啊，俺那啥屁呢？我那秋牛肉、啊鸡肉肉，表来最高那位，俺湖南干的谢谢，湖北嘛一里别那个咯，后边话你俩嘛别咯，这手嘛夹起夹起个，哎表完了，这前面嘞秋牛肉出来下，俺挨了八多嘛不着。งาท่องแน่ลงมาสุดแต่ชิ้นนี้ตัวอะไรอย่างท่องแน่มาลงมาเลยว่าเดี๋ยวท่องพอกันสิงห์พระมารุสัยสาบอกงาพระมารุสัยสากัวได้ท่องพอกันสิงห์แต่ก็ได้พอบีกันแล้วบ้างช่วยบีกันไอ้ตรงนั้นเงียบหูสงสารวันนั้นรู้จักเจ้าตัวเดียวท่องแน่มาดีหรอ เขามาไม่เกิดสักทีบัวเลยคนอ่ะเนี่ยเนี่ยเปลี่ยวเลยไม่รู้ไปยังไม่บอกว่าสุดเปลี่ยวมั้งอ่ะไม่รู้สามปีขอเปลี่ยวไปแบบไปยังลูกไม่เจอมันเลยเนี่ยงานก็ได้ใช่ไหมไม่รู้ในบ้านยังจะปัจจุบันมาไม่เต็มเปลี่ยวเลยมันท่านเนี่ยงานสามีใส่เสียเปลี่ยวมาไอ้เราไม่เต็มเปลี่ยวเลยเนี่ยเพราะเราอยู่ส่วนนั้น expect too much more แต่ไม่ให้ติดมือเลยมันทานเนี่ยงานเสียหนีไปไอ้มันว่าท้องบัวใช่บัวจะไม่เกี่ยวกับดาวสังหารมินิเด็กขาดเขาอาลูกเขาเนี่ยล่ะไอ้มันนับไปเดือนนึงอาลูกเขาเนี่ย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 สังหารมินิเด็กขาดอ๋อติดสิ่งที่บุกเขาเนี่ยไอ้เด้อแต่นี่มาจ้ะเราพูดว่า ตัวบิ๊กแอสบอกว่าหูนั่งไงทำไมบอกหูบอกว่าคอมบิ๊กคอมบิ๊กสูบอะไรยาสูบมือมันจะอะไรก็เนี่ยไปด้วยอะไรไปนี่อะไรเนี่ยมันได้ยินมาแล้วเนี่ยหูก็ไปลุ้นสิเนาะพาเท้าเนาะอะไรก็ไม่รู้อะไรก็ไม่รู้ทำไมเนี่ยไม่ได้ยินอะไรนั่นนั่นไอ้ยาที่ก็มาพาเท้าอะไรที่เอามาประกอบมือเดียวมาประกอบเราเท้าเนี่ยยาวนะ อ้าวเราตะโกนได้ไม่ยากเลยงาเดียวไปก็ไปไหนงาที่ว่างาที่บาร์เรียวมาไม่ได้ไอ้เราชิวอยู่ว่าจะชิ้นไหนมาเนี่ยสูรว่าเรางาไอ้เราตัวมาเบบีนี่อาชีพยี่ตัวมาเนี่ยมาดิเท่าไหร่มาไม่รู้นั่นเช่นเราจะชิ้นว่าแต่เราอุ้ยมีอะไรเปลี่ยนจะว่าอะไรไงไอ้เราไปดูยี่ตัวมาไม่ได้งามาไอ้เราไม่มีนี่ที่แบบ อาชีพแบบบูซี่มีอะไรเปลี่ยนเนาะอเมริกาไม่มีอุตรายนี่วันยังงานนี้ทุบไปเวจิมีอะไรเปลี่ยนเนาะตั้งสูรีตั้งอะไรวันยังกาลูนี่พี่มาพี่กันจะมาไปลูมาแล้วมึงก็มาวารีสารีจุไรสามไอ้เท่านั้นสิจะดีนวลยามูกายูเวมาทำมาอย่างไรเอาทำวารีสิ เส้นมาเอชมาเปียบาบีอาสาวันนี้สีมันบุญีทุกอย่างนี้สิ่งเดิมเนี่ยท้องสักคำดูสามีท้องว่าอบอยู่รอไหมยังยังงานนี่ไปเราเนี่ยไม่รู้แล้วก็สุดที่วันนี้เนี่ยพามาเลยมันดีก็จะเล่าไม่บาดยังไงว่าไม่โห ป้ามาไม่เป็นไงป้าต่างหากเปลี่ยวละเปลี่ยวหรือเปลี่ยวละโอ้ยังไงว่าไอ้กี้ตีหัวเดินมาเรื่อยๆเดียวสิเลยสิ่งแรกก็จะตัวไอ้กี้ทูเอามาตัวจะยังดีสวีเทตัวเราตมีเล็บเยอะกว่ากันนักขันลิกาเลยเช็ดสวีเทตัวเลยปีแรกดูสิอะไรจีเลยยี่ทูเลยภาษาไทยงงท้าเลยอ่าเปลี่ยวละเปล่าละบาจีบอกว่าเล่าในเรื่องซะ ไอ้เราจะรอไม่มาติดสิ่งนี้กูบอกดูทำไมสามัยเราอีกกูว่าเองกูรู้เองไอ้ลามันอะไรไหมทำไมสามัยเราบ้าสูงอ่ะไอ้ลากันไหมลากันไหมกูว่าตัวจีตุกตุกคนงั้นดัลลูจีน่ะพี่ลูจีนจะว่าดัลลูนี่ภาษาไทยงูมีเท่าไรพี่ลูกมาขนาดทำไมสามัยดัลลูนภาษาไทยเบียงงูอาจจะไอ้กี้อายุดีได้บอกว่าได้หรอไอ้มันเท่าไรกันล่ะกูว่าเนี่ยทำไมสามัยเราบ้าสูงไอ้ลาบีฮะ กูว่าเนี่ยลาวิสโซ่พวกไอ้บุตรเด็กก็บอกเด้อที่มันลาวาสโซมาเป้ฮะกูเรียนลาวาสโซมาเป้ที่มันง่ายอย่างนี้ฮะเบียร์เราตัว
မာလေးငါပြောဟာဘယ်လိုလို့ဆိုနေဆိုတကားကြတဲ့တန်ကြီးပါလဲဒီမှာငါဒီမှာရှိနေမမြင်ဘူးလားဆိုဘယ်ရောက်တော့မမြင်လို့မလို့မပြောတော့ဘယ်ရောက်လို့ဆိုတော့ကြာတော့အဲ့မှာနေငါ့ကိုတကယ်မမြင်ဘူးလားမမြင်ဘူးတဲ့ဒါကြောင့်မလို့ပြောတော့ပေါ့တဲ့ဘယ်ရောက်ပြောတော့ပါ냐အဲ့ဒီမှာဇာလုံးငုံထတာနေပြောရုပ်တံအောင်ပြီဆိုဒရင်မောက်ကနေခုံထွက်လဲအောက်ပေါ်ရိုးပြကြတော့ပါပေချင်းဆိုနေငါမြင်လားတော့မြင်ကြလို့မင်းတို့လက်ခုတ်တီးတာငါ့ကိုအဲ့ပေါက်လို့မလားပြီးလဲပြီးတော့ပေချင်းဆိုမြင်လားပဲဆိုတော့ပေါက်တယ်အလိုလိုမှမင်းမင်းတို့လက်ခုပ်တီးရလို့ရှင်အစိုးရလည်းသိမကြိုက်ဘူးဘာမှညာမှမသိအစိုးရဆိုအစပဲယူတာဟဘာတော့ဟာအဲ့တော့မင်းတို့ခဏချေဦးကျော်ပြောသွားတယ်အကြည့်တော့ပြောသွားတယ်ဒီဇာတိတိတ်ကောင်းပါတယ်နော်ဒါမှအောင်သိန်းကမောစရာပြောတော့လောကကြီးမှာရည်စရာရဲ့နောက်ကမောစရာပါလိမ့်ရှိတယ်။နားလည်တယ်နော်။သုတ်တန်ဒေသနာကိုအဘိဓမ္မာနဲ့အဆုံးသတ်ရတယ်ဆိုလို့ပေါ့။အဲ့ဒါကြောင့်မလို့ဒကာတော်မတို့ရင်ဟဲ့နိဗ္ဗာန်သို့ယံနေတယ်ညာတယ်ကိုဝိဇ္ဇာညာတော့ဘုန်းကြီးတစ်ပါးရှိတယ်။နားလည်နောက်လေကြောက်ရသေးတယ်တန်ညာခုနပြောတဲ့ဟောပေါ့ရလဲတန်ခေါ်တာပေါ့အဲ့ဘုန်းကြီးတပါးရလဲဟောတခါကြီးတက်ကတော်စောင့်မြန်ကန်တော်ဟောမှလည်းလို့လို့မရဘူးတော့တရားရှာအဲ့ရောက်စင်မောနေချာတန်ညာကြီးမှလည်းတဝဲလင်လင်အောင်တန်ညာကြီးမှလည်းတဝဲလင်လင်ဟိုဒကာကြီးရဲ့ခမင်းလဲကျုပ်ရောက်ခမဖြစ်ခဲ့ဘူးだပဲကျုပ်လဲခမင်းသမဲဖြစ်ခဲ့ဘူးだပဲသူကပေးတာမပါဘူးဒီကညာကွာငါပေါက်တက်ကြရဒီလျှောက်ပြောလို့ဆိုဆေးရိုက်ဆိုတော့ကွာကြရတယ်ကွာငါကျောင်းဆရာလဲလုခဲ့သေးတယ်ไอ้พูญีนี่จ้องแล้วตีเลยสิทธิ์แต่กระโดดมาเลยลุกขึ้นได้เลยสัวงาไอ้เซ้ก็ตลอดซุ้งนี่แหละบาสิบู่ซื้อแล้วสาแล้วบาพูญีเนี่ยหลุดถั่วล่ะรู้ใช่มั้ยญาเป็ดติยันน่ะเบ็ดเป็ดไม่ยันมูก็สัวเล็ดแท้ย้ายเล็กก็ညှက်ถั่วอ่ะอัจฉิมาไอ้สิบู่เนี่ยแหละดีเลยล้างช่องรู้ใช่มั้ยစေဘလူရမဲလမ်းလျှောက်ရင်းညာဘက်ကဒီလိုသွားတာဘယ်ဘက်ကသိမရမ်းဘူးဘောဆို6လုံးမျိုးစောင့်လွှဲတာအကျင့်ပါနေတာခါမှာတော့မိပြောင်းတော့မရှိတော့ဘူးအဲ့လိုပေါ့နော်ဘုန်းကြီးတို့လည်းစုပြီးရုပ်သိမ်းထောင်တယ်ကျော်နောက်လည်းကြောက်တရားတယ်ရုပ်သိမ်းထောင်တော့အပြူတွေထွက်လာအပြုလို့ဆက်လိုက်ခါကျစင်တိုင်လဲလို့ခေါ်တယ်မင်္ဂလာရေမာတမနိုင်လေလေအဲ့ဒါဘုန်းကြီးသုံးဝလောက်ရတယ်ဘုန်းကြီးကစင်တော့ထွက်လာတဲ့ခါကျစင်တိုင်လဲဆိုမင်္ဂလာရေမာတမနိုင်ဆိုဟာဘာတို့ဒါနဲ့အပြုတော်မင်းများဝင်ဒါနဲ့မြင်းနေမြောက်တိကျတော့ချင်းမပါဘူးအတန်မပါဘူးဝင်းကြီးတွေထွက်လာတော့လေးငါးဝါလောက်ရတယ်ဘုန်းကြီးတွေတွေဝင်စကားပြောတယ်ဝင်းမင်းတို့တနေ့တနေ့တရားပိုင်နှစ်ထူးများစီစဉ်မှလည်းဝင်းမင်းတရားနှစ်ထုံးမှသည်သုံးထုံးမှဒီတလေးထုံးခန့်စီမှလည်းဝင်းမင်းဟာဘာတော့ဟာဝင်းနေများများဝင်းနောက်ကြတော့မင်းသားမင်းသမီးနှစ်ပါးလောက်ထွက်လာတယ်6ဝါ9ဝါလောက်ရတယ်ဘုန်းကြီးတွေကနှစ်ပါးသွားသချင်းဆိုတယ်မမလေးသိချလိုက်ပါရဲ့အာယုံအာယုံမမလေးသိချလိုက်ပါရဲ့အာယုံအာယုံရွှေမြင့်မိုးတရောင်လုံးတုံးမှပါလို့သခုံးလေးဒီတုံးမှပါလို့သခုံးအဲ့တော့အဲ့လိုဖြစ်လို့မင်းတို့
ติขันนะเท่าเนี่ยง่ามาจ้องเสียอิ่มมาสิตะกระโดมาเลิกไปแล้วสิบู่อิ่มแล้วป่ะละคู่ร้องทุกข์มามากล้ามึงเอ้ยมาสิบู่เนี่ยจ้องเสียมาเนี่ยย่าเราแม่มาสิบู่อ่ะเปล่า ทำไมซ้ำไหมอาลังอธิบดีอธิบดีถือได้ปุ๊บไม่มาเลยอาลังอธิบดีลาซานเองมีทำไมลูกอาไม่จ้าสิเนี่ยงาอินาเดียไม่เยรูซาเกิลอธิบดีละอธิบดีถือได้ปุ๊บ ไม่มาเลยไม่มาแล้วลาบีอินาเดเนมีนอกอินาเดเนี่ยเลยช่องทองท่าอะไรวะเราไอ้เราจีเซียเปล่าเลยโมเสสไปเมสโซเปล่ากันเลยนะดูเนเน่ไปมาเปล่าจีเซียมาจะเปล่าเปล่าบ้าบ้าเนาะ ง่าบอกว่าเลยง่าเบี้ยวบ้าบ้าเปลี่ยนเบี้ยวเปล่าถ้าไม่เบี้ยวเสียบ้าเสียบ้าเราไม่รู้ไม่รู้เปลี่ยนไม่มาไอ้ริมาเท่านี้มายกขึ้นได้อุตส่าห์ตัวเต็มปีอะเอ็มจังกูเกี่ยวตัววะลุกจากเลยถ้าจะมาลุกเต็มปีอะลุกเลยยี่อะไรข้าจะรอ กมุชูรุเนี่ยหัวราลุลุดีวาราลุลุเนี่ยปัญญาทวายนิสัยเนี่ยที่ยังสัญญาเนี่ยลุงเอรีเล็ดเท้าอยู่ยกตัวลุลัยงานเลยงานไปก็ทักทายอ่ะสู้อะไรไม่เจ็บหัวงานบ่มึงงานไม่เจ็บแต่มึงงานเบื่อหรอดีสู้เอาสู้กันละมึงพี่พี่ตัวอะไรเบื่อเลยข้าจะตัวอะไรไม่เจ็บหัวกว่า พาเลสโรตะจีเตียวในไอ้มาอายุมาเดียวกว่าตะจีอ่ะบาลุเดมันดีบ่คลีย่าย่อคลีย่าโรไอ้อายุมาเนี่ยคลีดูเนี่ยยังตะจีเนี่ยเด้อจ้าเราหัววันใหญ่เดียววันใหญ่บ่ไอ้ตะจีทวีเดียวใหญ่เท่าน่าจ้าเรานี่คลีดูเนี่ยย่อจะมุดดอกย่อจะมาดูเนี่ยย่อจะมุด ပြောစားမှာဘယ်လိုလဲပြောချင်မှုလို့ဘာလို့မလဲတော်တော်ရွာမှန်တာပြောရိုက်တယ်တော်ဟုတ်လားငါပြောမိတာကွာတကယ်ပါမကွေးခေါ်ပြောမှာပြောခဲ့တယ်ဆိုတာစင်ကာပူကထောက်ကွာ60ငါးခုနေမှာလွတ်လိုက်ရတယ်အဲ့မှာလီကွန်ယူကအဲ့မှာဝင်းကြီးရုပ်ပေါ့လီကွန်ယူကမြင်းနေငယ်လေးနေပြောတာကျင်တော်တို့ကလာမယ့်နှစ်20မှာဗမာပြည်ကိုမိအောင်ကြိုးစားမယ် ပြောတာထားလိုက်ပါတော့အဲ့ဒါအတူတိုင်းထားလိုက်ပါငါပြောတယ်သူတို့ကစင်ကာပူကအင်းကြီးနိုင်ငံမဟုတ်လားလို့အာနာတယ်သူတို့ကဗမာဆိုအာနာရတော့သူမိအောင်လို့ဆင်းပေးလိုက်ပါတယ်လို့ပြောတာဟုတ်လားအဲ့ဒါလေးပြောရတယ်ဗျာမန္နာပြောလို့ဆိုပြီးငါဟောပြောပဲပိတ်ပြတယ်တော်တော်ရွာမန္နာပြောရိုက်တယ်တော်ဆော့ တကယ်ပြောတာပါအခုငါစင်ကာပူတနည်းအရပဲပြန်လာခဲ့တော့ချီဦးညိုလို့သိပါတယ်ဟိုမှာသုံးပါလောက်ကြာကြငါသားလဲအဲ့ဒီမှာရှိနေတော့နေပေါင်းဆန်နေလိုက်တာပါပထမတော့နေဖို့မဟုတ်ပါဘူးအဲ့ဒါဘာလို့ဆိုတော့ငါသားကလည်းအဲ့ဒီရောက်တာစင်ကာပူငါပို့လိုက်ရတယ်ပို့လိုက်ရတဲ့ဥစ္စာလည်းအရေးခင်တော်တွေမှာသူကဒီကောင်သွားပြီးဂဲနဲ့ပေါက်ထားဘူးဒီကောင်စားပါဒီကောင်စီကိုပြောတာ ပြီးလဲပြီးရောထွက်လာတဲ့ခါကျတော့ထောင်ကုလကြပါမင်းခေလဲအောင်မှာပို့ပါဘူးကွာသွားကွာဆိုမရှိမရှိမဲ့ပတ်ဆံလေးတွေပဲဟိုမှာစင်ကာပူမှာရောက်နေမချမ်းတော့ဘူးဒီလိုပဲလုံးလုံးလဲပတ်ဆံနေပဲမဆိုးပါဘူးသူ့ဟာနဲ့သူစားနေတယ်ကွာထားပါတော့ကားလဲပေါက်တက်ကြရီချက်ကိုပြောတယ်ကွာကားထားတော့ကွာဆက်ပြောကောင်းတော့
ပြောအောင်မယ်ငါဖေကတခင်ကြီးမောင်နဲ့တခင်ခင်မောင်ဦးရဲ့တခင်ကြီးမောင်ဆိုနှစ်ယောက်တောင်းလို့ရမှာသူတို့နှစ်ယောက်ထဲနဲ့ဒုမစီယုံထောင်တာတော့အဲ့တော့ငါအဖေအတွင်းဥက္ကဋ္ဌတခင်ခင်မောင်အတွင်းမူကောင်းရမှလို့မရှိဘူးတခင်နဲ့အတူပြီတောင်းဆိုနှစ်ယောက်ပဲဟိုတခင်နဲ့အတူပြရည်တယ်အဲ့မှနေတော့ငါ့ကိုတယောက်ကရှိသေးတယ်ဘယ်သူလဲဆိုတခင်ဘာတောင်းတာကြောက်နေမယ်အကိုဝင်းဝင်းတော်တယ်တခင်ဘာတောင်းဟာအဲ့မှတောင်လို့ရတောင်ပင်သားလေးစီမှာဝက်ကတိဆိုရွာရှိတယ်အဲ့ဒီမှာဘုန်းကြီးတွေပါလဲရှိတယ်အဲ့ဒီသခင်ဘာတောင်းကလည်းအဲ့ရဲ့အဲ့ဒီမှာအမျိုးသမီးတယောက်ကဘိုးတော်အင်္ဂလိပ်ပေါ့အင်္ဂလိပ်ဆိုမဲ့ဟိုစစ်ဘိုးတွေပါတယ်မဟုတ်ပေါ့အမှန်ကတကယ်ကိုဟောပါတိတော်ပဲအရာရှိပါသူကဘိုးကသခင်ကသခင်ကဘယ်လိုပြောတယ်ဘာညာဆိုသိစမယ်ကတည်းကသခင်ကဘယ်လိုပြောတယ်ဘာညာသခင်ဘာကြောင့်ဆိုအခွန်အခပိုက်ဆံပေးထားတဲ့အကောင်သခင်ပိုက်ဆံယူပြီးအမှုထောင်းတဲ့အကောင်ကဘယင်ကားနေစပြီးပြာတာအထိအစေကံသူတို့ဒီအားလုံးအစေကံဒါကြောင့်သခင်မတော်ဟာစုတီမနေတော့ပြီးတော့ရမှမင်းတို့ကလည်းသေချေဆုံးငါတိတာပဲဆိုတော့အဲ့ပေါက်ကလာမလို့နဲ့မြောက်ပေးနေတာမင်းတို့ကလည်းငါလာပြီးတော့ဘယ်လိုကောင်းနေမှလဲငါကြောက်ကြောက်လာပြီမင်းတို့မြောက်ဟုတ်လားတပြေးနဲ့မင်းတို့လို့တန်းဟိုရွာသားကြီးကလည်းနေရလीတဲ့အဲ့လိုလုပ်တဲ့ခါကျတော့မှသခင်အဲ့ဒီမှာမှ YMBA စီအောင်ဆက်သွားတဲ့ခါကျတော့လက်အုပ်ချီစရာမလိုဘူးဘာကြောင့်လဲဆိုလို့ရင်ယန္နာ၃မှမှပါလက်အုပ်ချီစရာမလိုအဲ့တော့ကအေးလိုက်တူအေးပိုင်ဘာညာမျိုးတော်မှမမဟုတ်ပါကျွန်တော်မျိုးအဲ့လိုလုပ်တဲ့စီမှာလက်ဥချည်စရာမလိုဘူးဒါဖြင့်ဆရာတွေပဲလုပ်လို့အောင်လဲဆရာတွေကိုပြောလို့ရှိရင်ယူသေးစွာနဲ့လက်ပိုက်ပြီးပြောဟာမင်းအဲ့လိုလုပ်တာအဲ့ဒီမှာဟင်္သရာမှာငါပြောလိုက်တဲ့စကားနည်းနည်းလက်လွန်သွားတယ်ပါဇက်လွန်သွားတာပေါ့လက်လွန်တာမဟုတ်ပါဇက်လွန်အဲ့တော့သူတို့ကလို့အဲ့လိုထိအောင်လက်ဥချည်တဲ့ဥစ္စာဖြုတ်ခဲ့တဲ့တိုင်းပြီလို့သခင်ဆိုတဲ့နာမည်နဲ့လုတ်ခဲ့တဲ့တိုက်ပြီလက်အုပ်ချီစရာမလိုဘူးဆိုတဲ့တိုက်ပြီအဲ့လိုလူမျိုးတွေရဲ့တိုက်ပြီကအခုလွတ်လပ်ရေးရပြီလို့အနှစ်30လောက်ရှိတဲ့ခါမှာလူမြင်ရှိခိုးခြင်းတွေပြောရတာမိကိုပိတ်ကြည့်ရောဟာဒီမိပိတ်ကြည့်တာတကယ်ကငါဒီတိုင်းမဲ့ကြောင်တောင်ထိုင်းရတယ်အဲ့မှာအခမ်းအနားမှုကောက်လေးကဂုံဂုံနဲ့တက်လာဆရာကြီးများလို့နေများလို့အေးငါရှုပ်မယ်ကွာလို့မိပြန်ဖွင့်လိုက်လို့မဟုတ်ဘူးဒါမန္နာပြောရိုက်တယ်တော်ဆိုလို့တို့တို့ကမန္နာပြောရိုက်တယ်တော်ဟုတ်လားတို့ရောမန္နာပြောရိုက်တယ်ဟုတ်ငါတကယ်ပြောတာပါကိုယ်စိတ်ကိုယ်မနဲ့ရှိရမှာပေါ့မဟုတ်ဘူးလားဘာလို့လက်ဥချီရမှာအာနာပါတယ်ဒါမှပြောမှာပါအဲ့တော့ပြန်ပြောမယ်ငါကလည်းပဲဒီပြောချင်တာတခြားပြောမှာနော်ပြီးတော့မှဝိုင်းနေပြုတ်တဲ့ခါကျမှမယ်အချုပ်ကိုရောက်လာလိမ့်မယ်ကိုယ်စားဘာမှန်းကိုမသိငါပြောတာဘာမှမသိသေးဘူးဘာဥတည်မှကိုမင်းတို့မသိသေးဘူးဟုတ်တယ်မလားဟုတ်တယ်ငါလည်းမသိသေးဘူးတွေ့ရကြုံရတွေ့ရလျှောက်ပြောသွားမှာအဲ့ဒါနဲ့ကွာပြောအောင်မင်္ဂလာငါအဖေကအင်္ဂလိပ်ရောက်မထားဘူးကျွန်စာဘမကရောက်မထားတယ်ဘာသိမှလဲခလေးတယောက်လေငါးတန်း၆တန်းလေအသက်90နှစ်လေဟုတ်လားမူလာတန်းကတော့ထားလိုက်တော့ပြီးပြီထားလိုက်တဲ့ခါကျဘမရောက်မထားအင်္ဂလိပ်စာသင်မပြီးသင်တယ်တပတ်မှတစ်ခါတော့သင်မင်းမတက်လေရတယ်ဘာတက်တော့ဆို ABCD ရတယ်နောက်တစ်ခါ laser တွေပါလိမ့်ရှောင်ရက်တယ် CAD ကကြောက်ကြွယ်ဝင်ငယ်ဆိုဘဲစိတ်ပေါ့ဒါလေးတော့ရတယ်ဒူးတို့ dust ဆိုမသိဘူးဟုတ်လားဒူး dust မင်းတို့နားလဲဘယ်နေရာမှာ dust တော့ဘယ်နေရာမှာဒူးဘယ်နေရာမှာ dit မင်းတို့ငါမသိဘူးအဲ့မှာစစ်ဖြစ်သွားတာ
ကောင်းလေးတကောင်ပြောကောင်းလေးတွေသိချာမှတ်တာမင်းတို့မင်းတို့အဓိကထားပြောမှာငါ့ကိုဘာပြောလဲဆိုတော့ငါမဟာဝိဇ္ဇာကွာငါဒီ ဒီရဲ့စီမှာရောက်သွားတယ်ဆရာတပည့်တွေပဲဘာမပြောဘူးသူဘာခွင့်ရမှာမတောင်းဘူးအဲ့ခုဝင်ကြီးတွေပါတယ်တပည့်တွေပါနောက်ထပ်ဒါကြွားသလိုဖြစ်အဲ့ဒီမှာနေတဲ့ခါကျတော့အဲ့လောက်ထောင်စစ်တက်စစ်တက်ကတို့ရောဘာရောငါနောက်ဆိုင်ဆရာဖြစ်လာတယ်ပေါ့ကွာအောင်တင်းဘာညာဖြစ်လာတာအဲ့မှာဘွဲရသွားတယ်ကောင်လေးတွေကငါ့ကိုဘာပြောလဲ ဆရာတို့ကခေကောင်းကိုမိခဲ့တာကိုတဲ့နားထားရီးမနေနဲ့ဒီဇာယနောက်ကမောစရာပါလာလိမ့်မယ်ခေကောင်းကိုမမိခဲ့တယ်ငါ့ကိုပြောနေတော့ဟုတ်ပါတယ်ဆရာတက်ကတော့ခေကောင်းပြီတယ်ပေါ့မင်းခစ်ပြတ်တာကြုံမှုလားလို့မင်းလေခစ်ပြတ်တာကြုံမှုလား မင်းတို့ကိုမှကြုံဘူးအင်းတို့အပြေဂျပန်အဝင်ဂျပန်အပြေအင်္ဂလိပ်ဝင်ဘုံနေချလိုက်တယ်ဆိုလို့ဆိုဟာမင်းတို့ကဘုံချတဲ့စက်တနာပြည်တယ်ဆိုတာမင်းတို့ကရုပ်ရှင်နဲ့တွေ့ဘူးလားငါကထွက်ပြေးခဲ့ရတာကွာဟုတ်တယ်ကိုရှိမှတဲ့စက်စက်မှပြီးတော့ရှေ့တွေသေးသွားတဲ့ကောင်စောလေးဆိုတဲ့ကောင်ဘုံကြီးမောင်မှာတက်တက်ကြလို့မလို့ ဘုံကြီးတက်တက်ကြလေဆိုအလောင်းရှာမရဘူးတကြိုလို့မရဘူးမင်းကြုံမှုသလားလို့ပြာဘုံကွာပြေးပြီးတော့မှတော့ကနေပြန်လာတဲ့ခါကျပြာဘုံဝဲတွေ့တာကို့အိမ်နေရာမမှတ်ဘူးတကယ်ပြောတာမင်းအကုန်လုံးတလင်းမြောင်ကြီးပြာဘုံကြီးဖြစ်သွားတဲ့ခါကျကို့အိမ်နေရာမမှတ်ဘူးဘုံမင်းတကယ်ပြောတာအဲ့တော့ဟိုတိပင်ကတို့အေရှေ့အဲ့ဒါပြင်းနေကြတာငါအဲ့ဒါသူ့ပြောပါတယ် အဲ့ဒီမှာမှခစ်ပြစ်ပြီဆိုရင်ပထမဆုံးစပိတ်တာအကြောင်းကွာနောက်ဆုံးမှပိတ်တာရေစကန်ဟုတ်လားဘာဒီကောင်နဲ့ဆွတ်လက်ကုတ်တီနဲ့ဘာမှလည်းမသိဘဲနဲ့ရေစကန်ပိတ်တာသဘောကျနေတယ်မသိဘဲဘယ်လိုကောင်နေတော့ဟာဒီမြောက်ဦးလားကောင်နေစိတ်ကြည့်ပါတယ်ကွာငါပြောရတဲ့စအကုန်လုံးငြိမ်းသွားလို့ပြန်ဖွင့်လို့ရှိရင်ပထမဆုံးစဖွင့်တာရေစကန် နောက်ဆုံးမှဖွင့်တာအကြောင်းဘယ်အကြောင်းနဲ့တည်းလားမူလနာကြောင့်ပဲခလေးတွေဒါပဲမလွတ်မှန်ဘူးဘယ်ချိန်ဘုံချမှမသိဘူးဘယ်ချိန်ဆက်စပ်ပြေးမှမသိပဲနဲ့အဲ့ဒီမှာကြီးခဲ့ရတာပညာမတက်ဘူးဘာမှလည်းမတက်ဘူးအဲ့ဒီမှာမှဂျပန်ကိုတော်လာမယ်ဖက်စစ်ကိုတော်လာချရမယ်ဘာညာဆိုလွတ်လိုက်တယ်မဲ့ဘိုးကြောင့်စမ်းတို့ဘာလို့ပြည်သူရဲဘော်တွေဘာတွေအကုန်လုံးပေါ်လာအောင် ပေါ်လာတဲ့ချိန်ကမှတခါတည်းဟာလွတ်လာရရမယ်ဖက်စစ်တော်လာရေးဘာညာပကွာလွတ်လာဖို့ကြံစီရင်ွယ်အကြံနီးနဲ့လက်တည်းစူးရပြီအမှုကိုသုံးရပြီဥရထုံနဲ့အညီစေကံကြာကြာအာနာဖီစံတပိတ်မောက်ရမီသွေးချင်းနှောလိုက်ချင်းမီတို့မာရွေးလာတို့ကြီး နေရဲ့အလုတ်ကိုဆက်ဆုပ်လီပြီးတော်လာမိုးရေးသူတွေးပြီးအသက်နဲ့လဲလို့စူသားဝင်ပြီးခလူလူကရင်ဆိုင်တိုက်ပွဲဆင်ရွှဲပြီးဗမာတမတော်ရဲဝော်ရဲမင်းများအသိရှိပြီးကြောက်ရင်လွဲတကယ်ရဲမှမင်းဖြစ်ပြီးလူငယ်တွေစိတ်ဓာတ်များဟာဘိုးရုပ်ပေါ်မှာတီးအင်ဂျင်ချင်းကိုဦးမဲသူလို့တိုက်ကြပြီးရန်လူကအဘေးလို့တော့တချို့ကမကြီး အိုးအဲ့ဒါတွေလိုလာရေးတော့ကြံကြံနှောင့်နေသည်ဗမာမျိုးဘုံကိုသွေးတည်းရေးဖို့လိုပါပြီမတရားလဲတို့မခံပျောက်ကြတ်တတ်ဖွဲ့ရန်ဟာသွေးပါပဲရိုက်တယ်အောင်တင်းတော့ဆက်ချောက်ဆက်ကွန်လေဟာပညာသင်ဖို့ကိုသတိမရတော့ဘူးလွတ်လာရေးဒါပဲအဲ့ဒီမှာပြည်သူရဲဘော်ကလည်းရဲဘော်တွေကိုအထင်ကြီးလေတာတက်မတော်ကလည်းဒီတက်တဲ့မတော်တဲ့ကောင်တွေတကယ်ကြောတဲ့
တမတော်စုမတိနေမင်းမလာမလကနေငါဘာငါပြောတဲ့ဥစ္စာဒီမှမှုလှုပ်ထန်တဲ့ယာစုမှုဖြစ်ကုန်လိမ့်မယ်တွေးနေသားရဲ့ချွေးနေသားရဲ့စစ်တိုက်တဲ့နေရာဝဲအသက်ဆုံးညာလေးတော်တဲ့တနန်းလောက်ဆရာငယ်စားတော့ရာဝဲအစင်းလေခံရှာတဲ့ဆိုတတိကုန်းနေရဲ့ဗမာတမတော်ကြီးကိုသာဝင်နေစွန့်စားတဲ့သူတွေရဲ့ကျေးဇူးကိုမျောတွေးလို့ဗမာသွေးကိုနှစ်မပေးချင်မှတဲ့အဲ့တော့မရပါရန်သူတွေကိုအသေးနှန်းနဲ့ဩရန်သူတွေကိုအသေးနှန်းနဲ့စေရနာရှိလုံးလို့ပါကွယ်ပုံပြီးပြောဘူးရဲ့ဟေ့ဒိုကြီးတော်ကြီးကိုပါငါပေးမယ်ကောင်းဘူးလားယူမယ်ယူမယ်ဗမာတိုင်းဗမာတိုင်းမှတ်သားကြဝဲနိဗ္ဗာန်တိုင်းပြည်မာရကစည်စည်အပေါင်းကိုကောင်းမွန်စွာရဲ့ကြိုက်ထားလို့ရပေးလို့အင်မတန်ရည်ယူတယ်အဲဒီလိုဗမာတမတော်ကိုပါတတ်နိုင်တယ်လို့ကူပါကြဖို့နမူနာပြလို့ကျွန်တော်များဆိုပါခေဟာဂီတာစိမ့်မောင်တို့ဆိုတဲ့ချင်းရဲဘော်တွေကမျက်ရည်ကျတဲ့ဂျူလီဟောမှာအဲ့တော့အောင်သိန်းတို့ကတမတော်သားတို့သိအားကြတယ်အဲ့ဒီမှာပါသွားလိုက်တဲ့ခါကျတော့ပြည်သူရဲဘော်နောက်ကျတော့ငါဆိုရှယ်လစ်ပါတီနဲ့ပါသွားပါသွားတဲ့ခါကျတော့တော်တော်ငါပဲကွာဘယုတ်ဒုက္ခပေါ့ဘာမှလည်းသိတယ်မို့ကိုယ်ကလည်းသိနားလည်းမို့တကယ်ကြတဲ့ခါကျဒီဘာမှအခြေခံပညာအတွေးကိုသိမရှိဘဲနဲ့နိုင်ငံရေးတဲ့ပါတော့တာဒုလူကောင်းနေမှာအဲ့ဒီလူအများကြီးပဲဒုတိုင်းပြည်အဲ့လိုဖြစ်သွားတာဒီဗမာပြည်ကြီးမှာအစင်တန်းနူးလို့ညဉ့်ညမ်းမှုတွေဖြစ်ပေါ်နေတာဟာတေချာစွာစဉ်းစားလိုက်ရင်ပညာအခြေခံနဲ့လို့သာပါတီတွေကွဲပြားအလွယ်လွယ်မှာမှာဖြစ်ပေါ်နေတာဟာပညာပညာပညာမရှိလို့စိတ်နေမမြင်ညာတာဝန်းနေစရာယခုခေတ်ကြီးမှာတွေ့နေရတာကလေးတငယ်များမှာဗစကားစပယ်ရာတရင်စားလျှောက်သည်ဆေးပြားရေခဲရောက်နေမြေပင်တော်ပါတကြောရောအော်ကားရောက်နေရှာရသမားမြက်ကလေးများနဲ့ရောင်ရဲတင်းတင်းပြောရွှင်ကပညာပညာပညာမရှိလို့အခုလိုဖြစ်ရတာဟာသူတန်းပြည်ကအဲ့လိုဖြစ်သွားတာရုတ်တရက်ကြလေချင်းအောင်တင်းကတချင်းဆူပြနေလေလို့ထင်လိမ့်မယ်။ဒါမဲ့တမိုင်းကိုပြောနေတော့တချင်းနေဟုတ်ဘူးလား။အဲ့လိုဟာတွေမှာငါပါတော့နောက်ဆုံးကရင်ကဒေါခုတန်ရင်တက်ကဒေါခု BCP ကလည်းသဘုံထအလန်နီကလည်းသဘုံထအဲ့လိုကြားထဲမှာကိုမျိုးတော့အောင်တင်းကအဲ့ထက်မှာပါပြီးရက်ကန်နဲ့ပါနေရင်ကတော့ဖြစ်ပုံကိုပြောလိုက်အောင်မယ်။ငါလည်းတမိုင်းနဲ့ပါရစ်တီနဲ့ဘာမှမသိပါဘူးကွာ။ဘာမှလည်းအတုံးမကြပဲနဲ့ကွာတိလာဟိတ်ကောင်အဲ့တောင်တွင်းကြီးဖာစာပလာမှာကစီယုံရင်မူအာမင်ဖာစာပလာအဖွဲ့စီမှာစီယုံရင်မူဆိုတော့အထင်မကြီးနဲ့စီယုံရင်မူကြီးရှိတယ်ငါအောက်ကခြာပရစီဘယ်အိမ်သွားလိုက်ဘယ်စာသွားပေးလိုက်ဘယ်ရွာသွားဖိတ်ခေါ်အဲ့ဖိတ်စရာယူသွားပါအဲ့ဒါဟာဒါမှငါ့ဘာငါမဟုတ်လိုက်ပြီတိုင်းပြည်နဲ့လူမျိုးတွေအောင်တဲ့ကကောင်းတော့ကောင်းမှာဘာကောင်းဆိုရှက်ဖို့ကောင်းတော့ပေါ့ကွာကျမအဲ့တုန်းကအောင်သိလို့ပြန်တနာတယ်ကျမတကယ်စိတ်နဲ့လုပ်ခဲ့တာပါအဲ့ဒီဥက္ကဋ္ဌကဘာလုပ်လဲဆိုတော့ဥအောင်တန်းဘယ်ဥအောင်လဲဆိုတော့ဘိုးကြောင့်ဆိုင်ရဲ့အကိုဥအောင်တန်းအဲ့ဒါသွားဖြစ်အဲ့ဒါဥအောင်တန်းရေးပေါ့ကွာဥက္ကဋ္ဌကြီးလေငါစီရောမှုလေချပရာစီလေကိုပြေးလိုက်ဒီပြေးလိုက်ဆိုရဲဆိုတာချလေးခွေမောက်ပေါ့ကွာအဲ့မှာပြေးတော့နောက်ကြထာအောင်တိဒီမှာစပင်းစားသွားအဲ့မှာစားအဲ့ဦးအောင်တန်းရဲ့မိမဒေါက်ခင်နုတဲ့ငါမမလူလို့ခေါ်တယ်အဲ့ဒါသူ့အိမ်မှာပဲစားလိုက်သွားလိုက်ပြေးလို့ဒီလိုပဲနေရင်ကနေပြီးတော့ဘိုးကြောင့်ဆန်းတို့လောက်ကြမှုကြီးဖြစ်ပါလေရောအဲ့တော့ဦးအောင်တန်းရဲ့အကိုအကြီးဆုံးဥပဝဲပါသွားတယ်ညီဖြစ်တဲ့အောင်ဆန်းပါသွားတယ်ဆိုဥဝဝရဲ့ဇနီးကဒေါခင်စောတဲ့မင်းတို့ဒီဘာထဲမှာကုလက်ရှိပါတယ်ဘာတို့ University Avenue ပေါ့နော်တက္ကသိုလ်ရေးသားလမ်းတွေမှာ 91D အဲ့မှာတော့သူကသွားအောင်သိမင်းဒီမှာနေလိုက်တဲ့ဟာအမနေရတာပေါ့မာအမှုလို့နဲ့
ไอ้หลุนนี่อ่ะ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 ไอ้หลุนนี